အဲ့အိမ်မှာညီမတော့ရှုံတယ်ရှုံတယ်ဆိုတော့အဲ့အိမ်မှာအဆောင်ရှောက်ဆိုတာတကယ်ကိုရှိတယ်ပြီးတော့ဒီအိမ်ကပပကြီးကျောက်ကော်ရောနေခဲ့တဲ့အိမ်ပဲဖြစ်တော့လေဆိုတော့အဆောင်ရှောက်ကတော့တကယ်ကိုရှိတယ်ဒါပေမဲ့ကိုရီကိုဆောက်ရှောက်တာဘယ်နေမှာပေါ့နော်အဲ့လိုဟိုအနံ့နေကြတာမျိုးကိုလဲနေတဲ့အချိန်မှိန်နေတဲ့အချိန်မှာအဲ့လိုစပင်ကိုဒီလိုမျိုးဘေးရနေလာမှကင်သွားတာမျိုးအဲ့လိုအတန်တစ်ခုခုကြားနေရတာမျိုးအဲ့လိုရှိခဲ့တယ်ရှင်အားလုံးပဲမင်္ဂလာပါရှင်ညီမနာမည်ကတော့စင်ဒီပါညီမကတပင်းနယ်မြနေစီဆိုတဲ့ဇလန်းနဲ့မှာညီမကမြနေစီဖြစ်ပါတော့ပေါင်းမိထားပါတယ်အဲဇလန်းကိုတော့ရုပ်ရှင်လာတော့မှအထူးထူးကြည့်ကြမယ်လို့ဟုတ်ညီမတို့ပထမဦးစွာဆိုရင်တော့ညီမတို့ဒီစပင်ပိုင်းဝတ်စုံပိုင်းပေါ့နော်ဟိုအဆက်ဆရီအဆဆရာအများကြီးပဲညီမတို့ဟိုလိုမျိုးဒီရုပ်ရှင်နဲ့လိုက်ဖတ်အောင်လို့ဖန်တီးထားတာရှိတယ်ပေါ့နော်နောက်တစ်ခုကကျတော့ညီမရဲ့ဒီစုံဝေခန်းနေပေါ့နော်အဲ့လိုမျိုးစုံဝေခန်းနေပါဆိုတော့ညီမရထားတဲ့စကစ်ကိုညီမအချိန်ပေါင်းများစွာအာပြန်ကြည့်တယ်ပေါ့နော်ကြည့်ပြီးတော့ဒီဇက်ကောင်နဲ့ညီမနဲ့အဲ့လိုမျိုးဘယ်လိုပြောမလဲတသားထဲရှိအောင်လို့ညီမအဲ့လိုလေ့ကျင့်ခဲ့ရလေးရှိပါတယ်အော်နောက်တစ်ခုကကျတော့အကဆိုရင်လည်းညီမနဲ့နင်းဆက်ပေါ့နော်နှစ်ရက်လုံးပေါ့နော်အဲ့လိုအချိန်ပေးပြီးတော့အဲ့လိုတေးချာလေးအာလေ့ကျင့်ခဲ့ရတာပေါ့ဟုတ်ဟုတ်ရှိခဲ့ပါတယ်အဲအဲ့လိုစိတ်ချောက်ချားတဲ့အချိန်တွေကတော့အဲ့အိမ်ဆရောက်ထဲရပါမယ်အဲ့အိမ်ဆရောက်ထဲရဆိုရင်အဲ့အိမ်မှာညီမတော့ရှုံတယ်ရှုံတယ်ဆိုတော့အဲ့အိမ်မှာအဆောင်ရှောက်ဆိုတာတကယ်ကိုရှိတယ်ပြီးတော့ဒီအိမ်ကပပကြီးကျောက်ကော်ရောနေခဲ့တဲ့အိမ်ပဲဖြစ်တော့လေဆိုတော့အဆောက်ရှောက်ကတော့တကယ်ကိုရှိတယ်ဒါပေမဲ့ကိုရီကိုဆောက်ရှောက်တာဘဲနေမှာပေါ့နော်အဲ့လိုဟိုအနံ့နေကြတာမျိုးကိုကိုလဲနေတဲ့အချိန်မှိန်နေတဲ့အချိန်မှာအဲ့လိုစပင်ကိုဒီလိုမျိုးဘေးရနေလာမှကင်သွားတာမျိုးအဲ့လိုအတန်တစ်ခုခုကြားနေရတာမျိုးအဲ့လိုမရှိခဲ့ရှင်ဟုတ်ညီမအကြောက်ဆုံးချင်းကတော့အိမ်နာသွားတဲ့အချိန်ပဲအိမ်နာသွားတဲ့အချိန်ညီမဘလို့အကြောက်မှန်းမသိတာဘာလို့ဆိုတော့အဲ့သူ့ရဲ့ဒီအိမ်နာထဲရဲ့ဘေးနားလေးမှာအပေါက်လေးရှိတာကိုအဲ့အပေါက်ကနေကြီးလိုက်မယ်ဆိုတော့အကောင်လုံးအဲ့လိုမြင်တွင်းဆိုတော့အဲ့အနေဘာများမြင်ရမလဲဆိုတော့စိုးရိမ်မှုရအရန်ရောက်ပေါ့အာတော့ဖြစ်တဲ့ချင်းညီမတို့ပပကြီးရောက်ကောင်းအိမ်ကိုရောက်တိုင်းခွဲရနေ့တိုင်းဒီမှာပြီးတယ်ပြီးတော့ညီမတို့ပပအဲ့ဒီအာအိမ်ရောက်ပြီဆိုတာနဲ့ပပကြီးကိုတိုင်တယ်တယ်ပြီးတော့ဒီအိမ်ထဲမှာရှိတဲ့အဆောက်အအုံတွေကိုမိတ္တတွေပါပို့တယ်ပေါ့နော်အဲ့ဥစ္စာတော့ညီမတို့နေ့တိုင်းဒီမှာမဖြစ်မနေလုပ်ကြတယ်ပေါ့လေဟာအနှံ့ဆိုတာထက်အဲ့လိုအနှံ့လေးရတယ်တင်းတင်းလေးတိလားနန်နဲ့ခါမျိုးမဟုတ်ဘူးဒါပေမဲ့အဲ့အနှံ့ဖျောင်းနိုင်နန်လားအဲ့ဟိုဟာဗာလဲဒီလိုအဲ့အမွေးနိုင်အနှံ့လားဆိုတော့မဟုတ်ဘူးအဲ့နန်ကအဲ့လိုနောက်တစ်ခါပြန်မရနိုင်တဲ့အနှံ့မျိုးဆိုတိလားဒါပေမဲ့ဘဲချိန်နေမှာရလဲဆိုတော့ညတနားညနှစ်နာရီကြာလို့ညတော့ညဆိုလခွေးတွေကအရင်ဟောက်ညီမတို့ဒီဇလန်းမစခင်ပေါ့နော်ဒီအကကညီမတို့မဖြစ်မနေတိုက်ရမှာညီမကလည်းညီမအကမတက်ဘူးပေါ့နော်ဆိုတော့နောက်ပြီးညီမအပြင်းမနေကြောက်ကြားလေးဆန်တယ်ကိုပဲကြောက်ကြားလေးဆန်တော့အကမဖြစ်မနေသင်ရမယ်ဆိုတော့ညီမတို့အကဆီယမကိုခေါ်တယ်အကဆီယမကိုခေါ်ပြီးမှတိုက်ကြတယ်ပေါ့လေညီမကအနည်းနည်းချင်းဆော့လို့လားဘာကြောင့်လဲတော့မသိဘူးပေါ့လေခန္ဓာကိုယ်ကမမာကြီးဘလို့မှလုံးလို့မရအောင်ဟဲ့လားပထမနေ့တိုက်တယ်မရဘူးဒုတိယနေ့တော့ဒီနေ့မှမရဆရာမလည်းကိုဆဲတော့ပါဆိုတော့မရရအောင်ကျင်းနေတော့အစင်မပြေခဲ့ပါလေဟုတ်ဟုတ်ညီမဟိုပြန်ကြည့်လိုက်တဲ့အခါမှာပေါ့နော်ဟိုငါဒီလောက်တောင်မှလုံနိုင်ခဲ့တာလားဆိုတော့အတွေးလေးတော့ဝင်ညီမအရန်ကိုကိုလည်းအကုန်ယူမိတယ်ကိုကအမြဲလို့စိတ်ထဲမှာငါကမလုံနိုင်မတော်ဘူးလို့ကိုကအမြဲလို့အဲ့လိုအသိငယ်တဲ့စိတ်ညီမမှာအဲ့လိုအမြဲလို့ရှိတယ်ပေါ့နော်ဒါပေမဲ့ဒီစကားလေးမှာညီမထရေလာပေါ့ညီမတို့ခွဲအကုန်လုံးအတူတူကြည့်လိုက်တဲ့အခါမှာကိုကမှတစ်ခါကျရင်ပြန်အကျွေးရတဲ့အခန်းမျိုးလေး